hello welcome ကျွန်တော်နာမည်ဟန်တော်ထုံးလို့ခေါ်ပါတယ်ကျွန်တော်ဒီနေ့ညဝေချင်တာကတော့ The Best English for Your Website ထဲကဆရာမောင်မောင်ရဲ့ Ebook Store Offer ဆိုတဲ့ English lesson သင်ခန်းစာလေးတစ်ခုကျွန်တော်ညဝေပေးချင်ပါတယ်ကိုညဝေရခြင်းအကြောင်းရင်းကတော့ The Best English for Your Website ကို online မှာတော့၎င်း YouTube မှာတော့၎င်းဒါရိုက်နားဆင်လို့ရပြီမယ်တချို့သော lesson တွေကဒီ website မှာပြင်ဆင်နေရရှိပါတယ်။ချို့ကြတော့အတဖိုင်တွေလုံးဝဒီလိုအတဖိုင်တွေလုံးဝမရှိတော့ပါဘူး။ပျောက်ကွယ်သွားတာတွေ့ရပါတယ်။အဲကျွန်တော်တို့ online နဲ့ direct နားဖောက်တယ်သူတွေအတွက် download တည်တယ်လို့ online နဲ့စာလေးပဲကြည့်မယ်ဆိုရင်ကျွန်တော်အနေနဲ့ပေါ့ချားလို့ရအနေနဲ့တော့ကျွန်တော်လည်းပြောတတ်ပါအခက်အခဲပြမယ်ဆိုလို့ရှိနေတဲ့တန်ဖိုင်လေးတွေကိုရှိနေတော့မှကျွန်တော်တန်အောင်ရုပ်ကိုခွဲပြီးတော့မှပတ်ပေါ်လောက်ထားခြင်းဖြစ်ပါတယ်။နောက်ဒီမှာလိုအပ်လို့ရှိရင်ဒီ website ကြီးအပြောင်းအလဲဖြစ်သွားလို့ရှိရင်ပြန်ရှားရအခက်အခဲမရှိအောင်လို့ကိုယ်တိုင်ပြန်လေးလာလို့ရတယ်။ပြန်လေးလာရလို့ပေါ့လို့ကျွန်တော်ကောလောက်ထားခြင်းဖြစ်ပါတယ်။ဒီကျွန်တော်တို့စလိုက်ကြရအောင်။ Facebook it'sဆိုတာက Facebook ကိုပြန်ပြီးတော့ pronoun နာမည်ပြန်သုံးပါတယ် Facebook ကဆိုရင် big stock offering stock ဆိုတာကဆရာတို့ stock share တွေပေါ့နော် company တွေကိုဆရာတို့ထူထောင်တဲ့အခါမှာတဦးတစ်ယောက်တည်းမဟုတ်တော့ဘဲနဲ့လူတို့ကိုဆရာတို့ဟလာပြည်သူလူတို့ကို share တွေရောင်းတာပေါ့အဲ share တွေရောင်းတဲ့အခါမှာလူတို့ကလည်းပဲဒီ company ကိုပိုင်ဆိုင်နေဆိုတဲ့သဘောပေါ့နော်အဲ့ဒီ share လက်မှတ်လေးရောင်းတယ်အဲ့ဒါကို stock လို့ခေါ်တယ်ဒါအကြမ်းမြင်ပြောပြတာပါနော်အဲ့တော့အဲ့ဒီ company ကအကျိုးမြတ်တွေရတယ်ဆိုရင်ဟလာ stock ကင်ထားတဲ့သူတွေကလည်းအမြတ်ငွေရတာပေါ့အဲ့ဒီ company ကရှုံးနေဆိုရင် stock ကင်ထားတဲ့လူကလည်းရှုံးတာပေါ့ဒါကတော့ stock ရဲ့ဒါအကြမ်းမြင်ပြောပြတဲ့အကြောင်းအရာလေးပါ big stock offering ဟုတ်ပြီလူတွေအများကြီးကနေပြီးတော့ stock share တွေအများကြီးကမ်းလှမ်းနေတယ်ဟုတ်ပြီဒါကတော့ Facebook ဆရာတို့သတင်းတွေထဲမှာကြားနေတာ Facebook ဖြတ်မယ် Facebook ကဖြတ်သိမ်းတော့မယ်စသဖြင့်ပေါ့အခုကြတော့ဆရာတို့မဖြတ်သိမ်းရုံနဲ့မကောင်းဘူးဆရာတို့ဟလား stock share တွေပါလူချင်းတဲ့သူတွေက stock တွေကိုကမ်းလှမ်းနေပြီဒါဘယ်လိုလဲဆိုတော့ဆရာတို့ဖတ်ကြည့်အောင်မကြာသေးခင်ကမှထုတ်လွှင့်သွားတဲ့သတင်းမှာ This is the VOA Special English Economics Report စီးပွားရေးစီရင်ခံစာဖြစ်ပါတယ်အောက်ကစပါပါမယ် investor ဆိုရင်းနှီးမြှုပ်နှံသူတွေ investor ဆိုရင်းနှီးမြှုပ်နှံသူများကစုမကြခင်မှာပဲစုစွာမကြခင် will be able to own shares of Facebook stock ဟုတ်ပြီဒီနေရာမှာ able to ဆိုတာကနိုင်နေဟုတ်ပြီနော်နိုင်နေ will be able to ဟုတ်ပြီဆိုတော့တချို့နေရာတွေမှာ can နဲ့ဆရာတို့ထားသုံးတယ်သို့တော့ဒီနေရာမှာဘာဖြစ်လို့ can လို့ဆရာတို့သုံးလို့မရတာလဲဆိုတော့ဥမာ will ကလည်းအကူကရိယာဖြစ်တယ်နောက်ကနေ will be can လို့သုံးလို့ရမလားဘယ်တော့မှမရဘူးမှတ်ထားပါအဲ့ဒီကမှာလုံနိုင်လိမ့်မယ်ကိုင်နိုင်လိမ့်မယ်လို့ဆရာတို့သုံးတဲ့အခါမှာ able to နဲ့ဆရာတို့ကတ်သုံးပါတယ် be able to ဆရာပေးဦးတယ်နော်မကြခင်မှာလုံနိုင်လိမ့်မယ်ပိုင်ဆိုင်နိုင်လိမ့်မယ် shares of Facebook stock Facebook ကုမ္ပဏီကနေပြီးတော့ Facebook stock share တွေပိုင်ဆိုင်နိုင်ပိုင်ဆိုင်နိုင်ပါတော့မယ် The world's biggest social media network ကမ္ဘာရဲ့အကြီးဆုံးလူမှုကွန်ရက်လူမှုမီဒီယာကွန်ရက်ကြီးက present တင်ပြခဲ့တဲ့ document အထောက်အထားတွေဟုတ်ပြီသူတို့ကုမ္ပဏီရဲ့အနေအထားဘယ်လိုရှိပါတယ် share holder တွေကို share တွေshare ဝယ်မဲ့သူတွေအတွက်ရောင်းလို့ရပါပြီဘယ်လိုခိုင်မာပါတယ်ဆိုတဲ့အကြောင်းအထောက်အထားတွေပေါ့နော်အဲ့ဒါကိုဆိုလိုတာဖြစ်ပါတယ် document to the Securities and Exchange Commission Wednesday ဒါကတော့နာမည်ပါအဖွဲ့အစည်းနာမည်ပါ Securities and Exchange Commission Wednesday ဗုဒ္ဓဟူးနေ့က Security နဲ့ Exchange Commission စီကိုအထောက်အထားစာရွက်စာတမ်းတွေတင်ပြခဲ့တယ်
The documents are required ဒါပေမဲ့ဒီထောက်ထားစာရွက်စာတမ်းတွေကလိုအပ်နေသေးတယ် before the company can make company ကနေပြီးတော့ can make its initial public offering or IPO initial public offering ဆိုတာကလူတို့ကနေပြီးတော့နော်ဆရာတို့လက်ဦးမှုရအောင် share တွေကိုဟာလားရောင်းချတယ်ပေါ့ share တွေကိုဝယ်တဲ့အခါမှာအဲ့ဒီ company ကအဲ့ဒါတွေကိုမလုပ်ခင်မှာ company နဲ့အထောက်ထားစာရွက်စာတမ်းတွေလိုအပ်ပါတယ်လူတို့စီကိုဆရာတို့ stock တွေကိုနော်မ stock Facebook ကုမ္ပဏီကနေပြီးတော့ stock တွေကိုမရောင်းချခင်ပေါ့နော် initial ဆိုတာလက်ဦးမှုဥစွာလူတို့ကလေလူတို့ကိုပြီးကန်းချင်းကုမ္ပဏီကမပြုတ်လုပ်ခင်မှာ stock တွေကိုလူတို့စီကိုမရောင်းခင်မှာအထောက်ထားတွေလိုအပ်တယ် a date for the stock sale stock share တွေရောင်းချဖို့အတွက်နေ့ဟာ has yet to be announced has yes to be announced ကြီးကိုကြီးညာပါလိမ့်မယ်ဒီနေရာမှာ to be announced passive voice ပုံစံနဲ့ရေးပါတယ် be ရဲ့ verb 3ပုံစံရဲ့တွဲလာလို့ရှိရင် passive voice ဖြစ်ပါတယ်အဲ့တော့ subject က subject ကခံပါတယ်ဟလာ a day for the stock day sale stock share တွေရောင်းချဖို့အတွက်ရက်ကဟလာကြီးညာဟလာကြီးကိုကြီးညာပါလိမ့်မယ်ကြီးကိုကြီးညာပဲမယ်နောက်ဆက်ကြည့်မယ် expert say ကျွမ်းကျင်သူတွေကပြောတယ် Facebook could raise about $5 million 5 billion dollars Facebook ကတဲ့မြင့်တက်လာနိုင်ပါတယ်လာဒေါ်လာ5 billion 5 billion ဆိုတန်ပေါင်း9000ပေါ့နော်ဒေါ်လာ5 billion လောက်မြင့်တက်လာနိုင်ပါတယ် That will be one of the biggest IPO sale ever ဒါဆိုရင်အကြီးဆုံးဖြစ်ပါလိမ့်မယ်အကြီးဆုံးလေးကတစ်ခု would be ဖြစ်ပါလိမ့်မယ် one of the biggest အကြီးဆုံးလေးကတစ်ခုဖြစ်ပါလိမ့်မယ် IPO sale ever IPO ဆိုတာဆရာအပေါ်မှာပြောခဲ့ပြီးပြီလူတို့ကနေပြီးတော့ဟလာဒီ stock တွေကိုလက်ဦးမှုရအောင်ဝယ်ရှင်တဲ့ဟာပေါ့နော်အများဆုံးဖြစ်လိမ့်မယ်5 billion လောက်တော့ဖြစ်ပါလိမ့်မယ် and it will be much bigger than Google Fox public stock sale in 2004တကယ်2004ခုနှစ်တုန်းကတဲ့ Google ကုမ္ပဏီကနေပထမဦးဆုံးလူတို့စီကိုဝယ်နိုင်အောင်လို့ရောင်းချပေးတဲ့ stock share တွေတက်များစွာမှကြီးပါလိမ့်မယ်ဟုတ်ပြီအခုဆရာတို့ Facebook ကထုတ်ရောင်းမဲ့ stock share တွေကဘယ်လောက်ရှိလဲဆိုရင် billion 5 billion ရှိတယ်ဒေါ်လာသန်းပေါင်း5 billion ဟုတ်ပြီနော်1 billion ကိုတန်း1000ရှိတယ်တန်းပေါင်း9000ရှိတယ်2004ခုနှစ်တုန်းက Google ကနေရောင်းချတဲ့ public stock ဟလာအများစုကဝယ်ယူနိုင်တဲ့ stock share တွေထက်များစွာကြီးပါတယ် at that time အဲ့ဒီ Google အဲ့ရောင်းချခဲ့တဲ့အချိန်မှာ the internet search company raised almost $2 billion internet company တွေဟာ internet ဆောင်ရွက်တဲ့ company တွေဟာ raise မြင့်တက်ခဲ့တယ် almost $2 billion ဟလာဒေါ်လာသန်းပေါင်း2000ပေါ့2 billion ဆိုတော့ဒေါ်လာသန်းပေါင်း2000လောက်မြင့်တက်လာခဲ့တယ် Facebook မှာ9000ဖြစ်သွားတယ်နော်အများကြီးမြင့်တက်သွားတယ် Facebook has 800 million users around the world 800 million နာမည်ရှိရလားကမ္ဘာတစ်လုံးမှာတဲ့ Facebook ကိုအသုံးပြုနေသောလူတို့ပြည်သက်ကြီးอ่ะတန်ပေါင်း800လောက်ဟုတ်ပြီနော်800တန်ပေါင်း800လောက်ရှိပါတယ် It is the second most visits website after Google ပြီးသွားတဲ့နောက်မှာတော့ဒီ website ကိုလာရောက် visit ဆိုတာဒီနေရာမှာဝင်ရောက်ကြည့်ရှုတဲ့သူတွေအများဆုံးဖြစ်ပါတယ်ဒုတိယအများဆုံးဖြစ်ပါတယ်ဟုတ်ပြီနော်သူကဒုတိယပေါ့နော် Google ကပထမ Google ကနောက်အခုတော့တဲ့ expert say ကျွမ်းကျင်သူတွေကပြောတယ် the social media network အခုကျတော့ Facebook လူမှုကွန်ရက် media ဟာ is in a position အနေအထားတစ်ခုထဲမှာရှိနေတယ် to become ဖြစ်လာဖို့ one of the most valuable internet company အဖို့ထိုက်တန်တဲ့အလွန်အဖို့ထိုက်တန်တဲ့ internet company တစ်ခုဖြစ်လာဖို့အနေအထားတစ်ခုမှာရှိနေပါတယ်ဆိုလိုတဲ့အိဗယ်ကတော့
အခုဆရာတို့ Facebook social media network ကြီးအားတဲ့ Google ကိုဖြတ်ကျော်သွားပြီးတော့အကြီးဆုံးကုမ္ပဏီကမ္ဘာမှာအကြီးဆုံးဟလာ internet social ဟလာ internet နဲ့ပတ်သက်လို့အကြီးဆုံးကုမ္ပဏီတစ်ခုဖြစ်လာဖို့အနေအထားတစ်ခုမှာရှိနေပါတယ် any position ဆိုအနေအထားတစ်ခုတည်းမှာ network X ဖြစ်တဲ့ any position အနေအထားတစ်ခုတည်းမှာရှိနေတယ်အောက်ကတကြောင်ဆက်ဖတ်ပါမယ် stock experts Anupan Politz at Green Cracks Capital Green Cracks မြို့တော်မှာရှိတဲ့နော် stock share နဲ့ပတ်သက်တဲ့ကျွမ်းကျင်သူဟလာ Anupan Politz ကပြောတာကတော့ that a man's social media site ဟလာလူမှုမီဒီယာရဲ့ဂျာမှာ Facebook is in a class by itself class ဆိုတဲ့နေရာမှာအတန်းကိုပြောတာမဟုတ်ဘူးเนาะအဆင့်ရှိတယ်အဲ့ဒီကုမ္ပဏီကိုနိုင်ကအဲ့ဒီ Facebook ကိုနိုင်ကအဆင့်ရှိတဲ့တခုဖြစ်ပါတယ် Anupan Politz it is the biggest company in this space ဟုတ်ပြီဒီနေရာမှာเนาะဒီနေရာမှာဒါဆိုရင်အကြီးဆုံးကုမ္ပဏီပါအခုကျွန်တော်လက်ရှိအခင်းကျင်းမှာအကြီးဆုံးကုမ္ပဏီတခုဖြစ်နေပါတယ် we believe ဒီနေရာမှာ space ဆိုတာကနေရာကိုပြောပါတယ်เนาะ space ဆိုတာဒါ space ဆိုတဲ့တော့အများကြီးရှိပါတယ်နေရာမြေပြင်အာကာသစသဖြင့်ပေါ့เนาะအနေထားအဲ့ဒါတွေကိုသုံးပါတယ်အနေထားတစ်ခုထဲမှာအခုဆရာတို့ Facebook ကုမ္ပဏီကအကြီးဆုံးကုမ္ပဏီတစ်ခုဖြစ်နေပါတယ် we believe ကျွန်တော်တို့ယုံကြည်တယ် what make it very unique အလုံးလုံးကို unique ဆိုတာထူးခြားသောအလုံးလုံးကိုထူးခြားအောင်ပြုလုပ်နိုင်တယ်လို့ကျွန်တော်တို့ယုံကြည်တယ် from every other company တခြားကုမ္ပဏီတွေနဲ့တခြားကုမ္ပဏီတွေထက်ပေါ့နော်အဓိပ္ပာယ်ကတော့ Facebook ကုမ္ပဏီကအလွန်ထူးခြားစွာပြုလုပ်နိုင်တယ် that when public last year in this space မနေ့ကလူတွေတော်တော်များများသွားတာဆိုရင် is that is very very profitable ဟုတ်ပြီအများကြီးကိုကြိုးရှိခဲ့ပါတယ်နော် every other company that went public last year in this space ဒီအောင်မနေ့ကသွားခဲ့တဲ့ဟလာတခြားသောကုမ္ပဏီတွေအများကြီးကြိုးရှိတာတဲ့ပို့ပြီးတော့မှတော့မှထူးခြားမယ်ဆိုလိုတဲ့အဓိပ္ပာယ်ကလူတို့ဟာတခြားသော internet ကုမ္ပဏီတွေကိုယင်းနှိမ့်မြုပ်နှံကြရတယ် stock တွေဝယ်ကြထားတဲ့ပို့ပြီးတော့မှထူးခြားလာလိမ့်မယ်လို့အကျိုးရှိလာလိမ့်မယ်လို့ကျွန်တော်တို့ယုံကြည်တယ် early estimate အစောပိုင်းဟလာခန့်မှန်းချက်တွေ estimate placed to the values of the social network between 75 and 100 billion dollar ပြပြအားဖြင့်နော် that values of the social network လူမှုကွန်ရက်ဒီစုစုပေါင်းတန်ဖိုးဟာစုစုပေါင်းလူမှုကွန်ရက်မီဒီယာတွေပေါ့နော်လူမှုကွန်ရက်မီဒီယာရဲ့စုစုပေါင်းတန်ဖိုးတွေဟာဆိုရင်ဘီလီယံ85ဘီလီယံနေပြီးတော့တဲ့ဘီလီယံ100ကြားတဲ့လောက်ရှိတယ်ဖြန့်မြအားဖြင့် that includes earlier investment အဲ့ဒီမှာပါဝင်ပါတယ် earlier investment by the other company တခြားကုမ္ပဏီတွေကနေပြီးတော့ယင်းနှိမ့်မြုပ်နှံတဲ့အစောပိုင်းယင်းနှိမ့်မြုပ်နှံတဲ့ဟာတွေလည်းပါဝင်တယ် Facebook တွေမှာကောတခြားသောကုမ္ပဏီတွေရဲ့စုစုပေါင်းယင်းနှိမ့်မြုပ်နှံမှုဟာစုစုပေါင်းဘီလီယံ85ဘီလီယံနေဆရာတို့ဘီလီယံ100ကြားတဲ့လောက်မှာခန့်မှန်းကြည့်အားဖြင့်ရှိပါတယ် David Kirkpatrick wrote the book Kirkpatrick ဆိုတဲ့ပုဂ္ဂိုလ်ကစာအုပ်ထဲမှာရေးသားခဲ့တယ် The Facebook Effect Facebook ရဲ့ရိုက်ခတ်မှု He said Facebook's IPO will be historic IPO ဆိုဆရာအပေါ်မှာပြောခဲ့ပါတယ် Initial Public Offering ဒီဆရာတို့ stock တွေကိုဝယ်ယူဖို့လက်ဦးမှုရပြီးလက်ဦးစွာဝယ်ယူဖို့လူလူပေါ့နော် Facebook ရဲ့ဒီ stock share တွေကိုဝယ်ယူဖို့လူလူတွေဟာတမိုင်းဝင်တဲ့လူတွေဖြစ်ပါလိမ့်မယ် David Kirkpatrickကပြောတာကတော့ Well Facebook's IPO be the biggest IPO in American history Facebook ကိုဝယ်ယူမဲ့ပြည်သူဟာအမေရိကန်ရဲ့ဆရာတို့ဒီ stock share တွေဝယ်ယူတဲ့တမိုင်းတွေတစ်လျှောက်မှာအကြီးဆုံးများဖြစ်လိမ့်မလား
probably not ဖြစ်တော့မဖြစ်နိုင်သေးဘူးတဲ့ဘာလို့တော့ရလဲပဲ it will certainly be တေချာနိုင်တော့ရှိတယ် certainly ဆိုတာတေချာစွာ it will certainly be တေချာစွာရှိနိုင်ပါလိမ့်မယ် by far the biggest internet or technology IPO we have ever seen ကျွန်တော်တွေ့ခဲ့ဘူးသမျှတော့ IPO တွေဟာ internet နဲ့နည်းပညာဆိုင်ရာအကြီးမားဆုံးဟာတစ်ခုဖြစ်လာပါလိမ့်မယ်ကျွန်တော်တွေ့ခဲ့သမျှတော့ IPO တွေပေါ့နော်ဥပမာဆို Google ဝယ်တဲ့ IPO တခြားတော့ပေါ့နော် Bing ပေါ့စသဖြင့်ပေါ့နော်တခြားရည်ရှိသေးတယ်အဲ့ဒါတွေကနေပြီးတော့ Facebook ကအကြီးဆုံးတစ်ခုဖြစ်လာဖို့တော့ကတော့သိကြပါလိမ့်မယ် The stock sale is also the stock share တွေကိုရောင်းချမှုဟာဖြစ်ပါတယ် also could make the Facebook founder Mark Zuckerberg one of the world's youngest billionaire အဲ့ဒီအရာရောက်ချခြင်းကြောင့်ဒီ Facebook ကိုစတင်ထူထောင်တဲ့ Mark Zuckerberg ဆိုတော့ကမ္ဘာရဲ့အသက်ငယ်ဆုံး billionaire တခုလူဖြစ်လာနိုင်ပါလေ stock share တွေကိုရောက်ချခြင်းကြောင့်ဟုတ်ပြီနော် stock ဒီ Facebook မှာရှိတဲ့ stock တွေကိုရောက်ချခြင်းကြောင့် Facebook ကိုတည်ထောင်တဲ့နော် Zuckerberg ဟာလည်းပဲ he is only 27အသက်29နှစ်အရွယ်မှာကမ္ဘာရဲ့အငယ်ဆုံးဘီလီယံနာတယောက်ဖြစ်လာနိုင်ပါတယ် Investment companies are likely to buy Facebook stock folks ယင်းမျိုးတဲ့ကုမ္ပဏီတွေအားဆိုရင် Facebook က stock share တွေကိုအရင်ဆုံးဝယ်ယူပါလိမ့်မယ် are likely to buy Facebook stock folks but though investment manager Jim Shaughnessy investment manager Jim ကပြောတယ် that this is not so bad ဒါမဆိုးပါဘူး he said သူကပြောတယ် the price of some IPO stocks are too high ဒါပေမဲ့လို့ IPO တွေရဲ့ stock တွေဟာထပ်ပြောပါဦးမယ်နော် IPO ဆိုလို့မျက်စိလဲသွားမှာဆိုလို့ IPO ဆိုတာ initial public offering ဟုတ်လားဒီစားလို့လက်ဦးမှုရအောင် stock တွေဝယ်ယူမဲ့သူတွေအဲ့လို stock တွေရဲ့ဝယ်ယူတဲ့သူတွေ stock ဝယ်ယူတဲ့သူတွေပေါ့နော် some IPO stocks တချို့အဲ့ဝယ်ယူတဲ့သူတွေရဲ့ stock တွေဟာ too high အလွန်ကိုကြီးပါတယ်ဈေးကြီးပါတယ် and for နောက်ကျသွားတယ် not long မကြာခင်မှာကျသွားတယ် after the first golden say ပထမဦးဆုံးရောင်းချပြီးသွားတယ်နောက်ပထမတော့ဈေးတွေဆရာတော်လာရောင်းချတော့ဈေးတွေတက်နေတယ်ပေါ့နော်သို့တော်ညာလည်းပဲတဖြည်းဖြည်းရောင်းချရင်တိတ်မကြခင်မှာပဲအဲ့ဒီဈေးတွေကပြုတ်ကျသွားတယ်တဲ့ Jim ကဆက်ပြောပါတယ် many IPO come out being များသောသောယင်းနှမြုပ်နှံသူတွေဟာ come out ထွက်လာခဲ့တယ် being very very overvalue ဆိုတာကများစွာမှာအဖို့အလွန်ထိုက်တန်တယ်ဆိုပြီးထွက်လာခဲ့တယ် because ဘာကြောင့်လဲဆိုတော့ they get so hyped ဆိုတာ HYP hype up up တရွာဖြစ်နေတာပေါ့တကြွဖြစ်သောဆိုတဲ့အဓိပ္ပာယ်ဥပမာဆရာတို့ငယ်တော့ရုပ်ရှင်ုံတွေပါသွားခြင်းနဲ့ဆိုရင်အစောကြီးကအတိုင်းတရွာဖြစ်နေတာနော်ဆရာတို့လူကြီးသူမတွေပြောတဲ့စကားရှိပါတယ်ဖေတကြွဖြစ်တယ်ဆိုတာဟုတ်ပြီသူတို့က get so hyped up တရွာဖြစ်နေကြတယ်အဲ့ဒီဆရာတို့ဟိုဟာတွေကိုဝယ်ဖို့ stock တွေကိုဝယ်ဖို့investors are so taken in by the story that they are willing to pay any amount just to be able to get into the stock. They are willing to pay. To pay people any amount. Just to be able to get into the stock. Stock share တွေကိုရဖို့အတွက်သူတို့ကအမောက်ပတ်စံဘလောက်ပဲဖြစ်ဖြစ်ပေးဖို့ဆန္ဒရှိနေကြတယ်ဒါကြောင့်တမိုင်းမှာဟုတ်လားအဲ့ဒီယင်းနှမြုပ်နှံသူတွေဟာတမိုင်းတွင်သွားပါလိမ့်မယ် Facebook ရဲ့အချိန်ကအဲ့လောက်ရိုက်ခတ်တယ်နော် Facebook ကဘလောက်ပေးရဝယ်မယ်တဲ့ stock
ဒီ stock share ကိုလာဝယ်ခြင်းတဲ့သူတွေကအခုကမရောင်းတယ်သူတို့ကဝယ်ခြင်းနေပြီ that generally translate to being very overvalued အထူးအားဖြင့်ဘာသာပြန်ရမယ်ဆိုရင် to be bearing to being very overvalued အလွန်မှကိုအဖို့ value ဆိုအဖို့ထိုက်တန်တယ် overvalue အလွန်မင်းကိုအဖို့ထိုက်တန်တယ်ဆိုတဲ့ဟာကိုပြန်ဆိုဘာသာပြန်လို့ရပါတယ်ဆိုဒါကြောင့် we generally tell investor ဒါကြောင့်ကျွန်တော်တို့ဟာယင်းနှမြုံနှံတဲ့သူတွေကိုပြောတယ်တဲ့ဒါကတော့ they should wait ခင်ဗျားတို့ကစောင့်ဆိုင်တင်တယ် probably a good 4 years ဒီနေ့ကုန်တဲ့အထိဒီနေ့တစ်နေ့လုံးအထိသူတို့စောင့်ဆိုင်တင်တယ်ဟာလား before မတိုင်ရင် they look at buy stock ဟုတ်ပြီဒီ look at buy stock ဒီ stock share တွေကိုဝယ်ဖို့စောင့်ကြည့်နေစဉ်မှာကြည့်နေစဉ်မှာ that was recently IPO မကြာသေးခင်ကမှ stock share တွေဝယ်ခဲ့တယ်ပေါ့နော် stock share တွေပိုင်ဆိုင်ခဲ့တဲ့ဒီ stock တွေကိုဝယ်ဖို့အတွက်စောင့်ကြည့်တာမတိုင်ခင်မှာဒီနေ့ကုန်ထိဆိုတဲ့သဘောကတော့ဆရာအနှစ်ချုပ်ကိုပြောမယ်ဆိုရင်ဒီ IPO တွေပေါ့နော် IPO ဆိုဆရာဆိုရရှင်းပြခဲ့ပြီးပြီ shareholder လာ share ကိုဝယ်မဲ့ stock share တွေကိုဝယ်ဖို့အတွက်စောင့်ဆိုင်နေတဲ့သူတွေအနေနဲ့ဒီနေ့ကုန်တဲ့အထိတော့စောင့်တင်တယ်နော်စောင့်တင်တယ်ဒီနေ့ကုန်တဲ့အထိစောင့်ပြီးကြည့်တင်ပါသေးတယ် recently မကြာသေးခင်က share price of some internet business have fallen after their Fox offer မကြာသေးခင်ကပဲ share price share ရဲ့တန်ဖိုး of some internet business internet စီးပွားရေးလုပ်ငန်းအတချို့ရဲ့ internet share ဈေးနှုန်းတွေဟာ have fallen ကျသွားတယ် after being out their Fox offer ပထမဦးဆုံး offer အဲ့ဒါတွေကိုဆရာတို့ပေးကမ်းတယ်ဆိုတော့ကမ်းလှမ်းပြီးတဲ့နောက်ရောင်းချပြီးတဲ့နောက်ပထမဦးဆုံး share တွေကိုရောင်းချပြီးတဲ့နောက် share ဈေးတွေကကျသွားတယ် for example ဥပမာ stocks of LinkedIn နာမည်ကြီးကုမ္ပဏီတွေနော် internet မှာနော် LinkedIn နောက်တစ်ခုက Groups and Zinger drop in price by as much as 25% after going public hobby after going public ဆိုတော့ share တွေကို stock share တွေကိုလူငယ်စုလက်တဆုပ်စာကုမ္ပဏီကိုစထူထောင်တဲ့သူတွေပတ်သက်ကြောင်းတွေအဲ့ဒီလူတွေကစုကင်ထားရတယ်မဟုတ်တော့ဘဲနဲ့ share တွေကိုလူတို့ကြားတဲ့ကို going public ရောင်းချပြီးတဲ့နောက် share တန်ဖိုးဟာ 25% drop hobby 25%နဲ့အထက် drop it ကျသွားတယ်ဟုတ်ပြီပထမတော့ဆရာတို့ဟာလားလူငယ်စုလက်တဆုပ်စာက share တွေကိုကင်ထားတဲ့အခါမှာ share တန်ဖိုးရှိသေးတယ်လူတို့ကြားတွေကိုထုတ်ရောင်းလိုက်တဲ့အခါမှာ 25% လောက်ကျသွားတယ် There was a similar question 8 years ago when Google Fox sold stock to the public ဒီနေရာမှာ similar question တူညီတဲ့မိကုန်းတွေရှိနေပါတယ်8 years ago ဟိုးလွန်ခဲ့တဲ့10နှစ်လောက်က when Google Fox sold stock to the public Google ကုမ္ပဏီဟာတဲ့နော် Google ကုမ္ပဏီက sold ရောင်းချခဲ့တဲ့ stock share တွေကိုလူတို့စီကိုပထမအဦးဆုံးရောင်းချတဲ့အခါတုန်းကဟိုလွန်ခဲ့တဲ့10နှစ်လောက်တုန်းကတူညီတဲ့မိကုန်းတွေရှိခဲ့တယ် Today, Google is one of the world's most valuable technology company. ဒီကနေ့ကတော့ Google ဟာတဲ့ကမ္ဘာမှာအကြီးဆုံး internet နဲ့ပတ်သက်လို့တန်ဖိုးအရှိဆုံးကမ္ဘာမှာတန်ဖိုးရှိဆုံးတစ်ခုတည်းသောကုမ္ပဏီဖြစ်နေပါတယ်ဟုတ်ပြီဒါအောက်ကတော့ဆရာတို့ဟလားပေးနေကြဟာတွေပဲเนาะအရင်လဲဆရာတို့ပြောခဲ့ဘူးလေဆိုလိုတဲ့အဓိပ္ပာယ်ကတော့အခုဆရာတို့เนาะ Facebook ကတဲ့เนาะမကြသေးခင်မှာပဲနောက်တော့လားနောက်မကြတော့ခင်မှာပဲသူတို့လူနည်းစုကနေပြီးတော့ခြင်ထားတဲ့အနေထားကနေပြီးတော့ public လူတို့စီကို share တွေရောင်းချနိုင်မယ်လူတို့ကအဲ့ share တွေဝယ်လို့ရသွားပြီအခုကလူတို့က investment ပေါ့နော် investor တွေကကျတော့ရင်းနှီးမြှုပ်နှံခြင်းတဲ့သူတွေကအဲ့ဒီ share တွေကိုဝယ်ကျင်လာပြီတချို့ stock ဝယ်ကျင်တဲ့သူတွေကလည်းပဲ Facebook ရဲ့ stock တွေကိုဝယ်ကျင်လာပြီသို့တော်လည်းပဲအချိန်တော့မရောက်သေးဘူးပေါ့ရောင်းချမဲ့အချိန်တော့မရောက်သေးဘူးအဲ့တော့လွယ်လူကလည်းဆရာတို့ရှိနေတယ်ပေါ့ရောင်းချမဲ့ဟာ5 billion တန်ပေါင်း9000
million တန်းပေါင်း9000 5 billion ဆိုတော့ million တန်းပေါင်း9000မို့ဒီရောင်းချမယ်တို့တော့ရှေ့မှာသင်ခန်းစာတွေရှိပါတယ်တဲ့နော်အရင်တော့ဆရာတို့ဟုတ်လားလူတို့ကြားကိုချပြီးရောင်းလိုက်ပြီးပေါ့နော်ဟိုလူနေစုလက်တဆုပ်စားနေပြီးတော့ယင်းနှမြုပ်နှံလာတယ်မဟုတ်တော့ဘဲနဲ့ကျဲပြန့်လာတဲ့အခါမှာလူတို့စီကို stock တွေကိုချရောင်းလိုက်ပြီးဆိုရင်ပထမဦးဆုံးအတုပ်ချရောင်းပြီးနောက်ထပ်အတုပ်ကြရင်ဈေးတွေက share ဈေးတွေကပြုတ်ကျသွားတယ်ဒီလိုသင်ခန်းစာတွေကိုလည်းကြည့်ဖို့လိုပါတယ်အဲ့တော့ဆရာတော်နော် Google နဲ့ပတ်သက်လားဒီ Facebook နဲ့ပတ်သက်လို့အကြောင်းအရာတွေကိုဘ ഹു တုတ္တအဖြစ်လဲသိအောင် reading comprehension ကိုလည်းဆရာတို့ကလားလေ့ကျင့်ရအောင်ဒီသင်ခန်းစာကိုပို့ချပေးပါတယ်တချို့က Facebook နဲ့ပတ်သက်ပြီးတော့တို့လောတွေပေါ့နော်ဟိုကြားဒီကြား Facebook ကပဲဖြတ်တော့မယ်ပြုတော်မယ်စသဖြင့်ဒါကတော့ဆရာတို့လားနိုင်ငံတကာကမ္ဘာရဲ့ကြော်ကြားဆုံးသတင်းဌာနကြီး VOA ရနေအင်္ဂလိပ်ပိုင်းစီစဉ်မှာထုတ်လွှင့်သွားတော့ဆောင်းပါဖြစ်ပါတယ်ဒါကိုဖတ်ပါပြီးပြီဆိုရင်အင်္ဂလိပ်အတန်ဖိုင်ကိုလည်းဆရာတို့ listening skill အတွက်နားထောင်ပါ Okay ဒါကတော့ဒီသင်ခန်းစာ Facebook and its big stock offering အစီအစဉ်ပဲဖြစ်ပါတယ်